နာဂကိုပိုင်အချုပ်ခွင့်ရဒေတာလေရှိမြို့မှာအခုနှစ်ကျင်းပပြုလုပ်ခဲ့တဲ့34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုစစ်ကောင်စီရဲ့ထိပ်ပိုင်ခေါင်းဆောင်ဖြစ်တဲ့ပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးမြထွန်းဦးနဲ့ဟိုတယ်နဲ့ခီးသွားလာရေးဝန်ကြီးဒေါ်တသက်ခိုင်တို့တက်ရောက်ခဲ့ကြပါတယ်။အရင်နှစ်ထက်လုံခြုံရေးနှစ်ဆသုံးမြင့်ထားတဲ့နာဂရိုးရာနှစ်တကူပွဲတော်ကိုပြည်ထောင်စုဝန်ကြီးဗိုလ်ချုပ်ကြီးမြထွန်းဦးဟိုတယ်နဲ့ခီးတွာလာရေးဝန်ကြီးဒေါ်တသက်ခိုင်တို့အပါအဝင်ဝန်ကြီး6ယောက်တက်ရောက်ခဲ့တယ်လို့ဒေသခံတယောက်ကပြောပါတယ်။34ကြိမ်မြောက်နာဂရိုးရာနှစ်တကူပွဲတော်ကိုဇန်နဝါရီလ14ရက်နေ့ကနေ16ရက်နေ့ထိပြုလုပ်ကျင်းပခဲ့ပြီးလုံခြုံရေးကိုအထူးတင်းကျပ်စွာခြားထားခဲ့တယ်လို့လေရှိဒေသခံတွေကပြောပါတယ်။နာဂရိုးရာနှစ်တကူပွဲတော်ကိုနိုင်ငံတော်အဆင့်ကျင်းပခဲ့ကြတာဖြစ်ပေမဲ့လမ်းခရီးအခြေအနေနဲ့လက်ရှိနိုင်ငံရေးအခြေအနေတွေကြောင့်နာဂဒေတာအတွင်းရှိခန်းနီမြို့နယ်၊လဟဲမြို့နယ်၊နန်းရွှဲမြို့နယ်နဲ့တနိုင်းမြို့နယ်တို့ကနာဂကိုယ်စားလှယ်တွေအကအဖွဲ့တွေနဲ့နာဂလူငယ်တွေမတက်ရောက်နိုင်ခဲ့ဘူးလို့ဆိုကြပါတယ်။နာဂရိုးရာနှစ်တကူပွဲတော်ကိုခန်းနီ၊လဟဲ၊လေရှိနဲ့နန်းရွှဲမြို့နယ်တွေထဲနှစ်စဉ်နှစ်တိုင်းအလဲကျကျင်းပလေရှိပြီး2023ခုနှစ်တုန်းကလဟဲမြို့မှာကျင်းပခဲ့ချိန်ကစစ်ကောင်စီခေါင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ကိုယ်တိုင်တက်ရောက်ခဲ့ပါတယ်